ใจได้พูดใจได้พูดใจได้ใช่ไหมเด็กไอ้หน้าเด็กทีนี้ไปต่อจริงภาษาจริงภาวะจริงเลยภาษาจริงวิชาสมองกว่างามีพิจารณาเกะภาษาจริงวันที่วิชาอารมณ์ไม่เหมือนเราครับเนี่ยวันนี้วิชแอนสวยทีเดียวนี่พี่มาเจอเจอเลยไปครับเนี่ยเอ้ทีนี้มาเราจะน้องอะคุปัตยาบิชก็ยาวเนี่ยวะเนาะเอ้อะคุปัตยาบิชมาจะน้องเนี่ยตู่ตู่ชอบตัวโตเอ้ตะชิยะสู้กองเนี่ยกูอีเดียวก็จะน้องพิกขอเราไปครับเนี่ยเอ้ปฏิพิมพ์เลยสู้เราคิดเลยอ่ะโอเคแล้วเสร็จแม่งนี่ไม่ทราบพี่บ่อารมณ์ไม่มิงล่ะบ่าจนแม่เป็นจนเรกขึ้นไปครับเนี่ยจนทะชินนี่สุไปเลยชินนี่ยีบาเลยครับแต่แต่จนเอาไอ้ลงว่าไอดอลอยู่ว่ะเนาะจนตู้ทะชินนี่สุจนลงว่าจนใจตู้ตู้นี่จนเปียวเองไงๆอ่ะตู้ตะเรนใส่มาแพ็คแค่อ่ะแล้วตู้ไงๆแล้วก็โพสอ่ะเนี่ยเดี๋ยวเปียวยื้อตู้นี่บ่าวไงๆแล้วก็ไม่ยื้อจุดิหมดล่ะใช่เอ้ยใช่โอเคอ่ะสอจนอ่ะอะคูตะช่วยสอไปแล้วจนเปเนี่ยเลยสอไม่ตีอยู่ฤทธิ์ดีเลยป่ะเนาะจนอ่ะไอ้เพซาเนี่ยเลยสอที่ฉันมาပြောတော့ကျွန်တော်อ่ะအပြည့်စုံကြရပါလားอืมမကွေးတိုင်းဒေသကြီးစနင်းညွန့်နယ်တညောင်ရွာပါဘာသားလေးပေါ့ကျွန်တော်ရွာသားပါကျွန်တော်ညာသားပါထင်အောင်เนาะကြည့်ရဲ ยังเนี่ยนั่งเนี่ยแล้วยังไงโอเคอ่ะแล้วจนอะคูละตะล้อมมาพานิพญาลุชามุนี่ตัดลงนี่แล้วพี่ก็บายลงนี่แหละป่ะอะคูก็တော့นิพญาลุชามุบามาတော့ตึกไม่ရှိป่ะเนาะจนตะไงจิ้นนี่เนี่ยบล็อกดิจูดูย้ายတယ်ပြီးတော့ตะชิ้นนี่ရှင်းထားได้ရှိရယ်မပြီးသေးတဲ့ project တွေကျွန်တော်အပြည့်တက်နေရယ်ပြီးတော့ဒီနောင်များမကြာမီมาป่ะเนาะကျွန်တော်ตะชิ้น single လေးဖြစ်ဖြစ် EP လေးပဲဖြစ်ဖြစ်ထုတ်နိုင်ဖို့調査နေပါတယ်ဟုတ်ကဲ့ကိုကအလုပ်လုပ်ရင်းနဲ့ပဲအချင်းကုန်နေอ่ะဆိုတော့ကဲအတူတူပါပဲအတူပါဘူးအတူပါဘူးဒါဆိုရင်ကိုလိုမှနေရတယ်နောက်ခုနောက်ခုဆိုတော့ဒါဆိုကျွန်တော်ကျွန်ရဲ့ fan တွေအသားဆိုကျွန်တော်နောက်ခုထပ်ပြီးတော့ကျွန်တော်တောင်းဆိုချင်တာတစ်ခုရှိရပါလဲဆိုတော့ကျွန်တော်အရင်လိုပေါ့နော်ကာဝါချင်းလေးပြန်ဆိုပါလေးတစ်ချက်အမှန်တကယ်ဆိုကျွန်တော်လည်းကျွန်ရဲ့ fan တယောက်နေတယ်ဗျာတကယ် fan ပဲလုံးဝကျွန်တော်ကာဝါဆိုတဲ့ချင်းလေးဆိုကျွန်တော်ရန်တဘောကြာဆိုတော့ကာဝါလေးရဲ့ချက်ပြန်ဆိုစေချင်တယ်ပေါ့နော်ဒါ fan တွေအသားကျွန်တော်အသားတစ်ခါတောင်းဆိုတာပေါ့ဟုတ်ကဲ့ဆိုပါမယ်ခင်ဗျာdepression ဝင်နေရလေကျွန်တော်တကယ်ပါ depression ဝင်ရခိုက်နေမှာမဟုတ်လားမြင်ရဟုတ်ကဲ့ဒါကြောင့်အိုက်တယ်ပြည် Okay အဲ့တော့ကျွန်တော်အခုပတိယရောက်နေတာဆိုတော့ကျွန်တော်တို့တွေပတိယမှာဘာကြီးဆက်လုပ်လို့မလဲဆိုတော့ကြည့်ရအောင်ဟာလေးမီယောခမ်းစီအော်ဘလော့จะเอากันแฟนนี่แฟนมีท่องนี่เหรอเนาะโอเคเอาจ้ะ AVN อะไรวะเอาอยู่จ้ะฮัลโหลฮัลโหล Where are you guys from? Wait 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 you're from Myanmar Yeah you're from Myanmar Oh yeah yeah Say hi to Myanmar Don't you Say hi to Myanmar Yeah you Say hi to Myanmar Hi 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 Myanmar like that What do you speak English? Minglaba Minglaba Let's get that but so good Mingla ba Mingla ba Hey Mingla ba Hey
Slowly, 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 s哎呀，停！啊，停不住了。你过来。你来呀！啊，咋回事？别别别！稍打开，看到。丢了一个你，丢我五。没猜，没猜 Chinese。好 ，OK OK。哈哈哈。对。再冲你！哈哈。再冲你，我记牢。那 Japan will promise。OK。空空空。就再来。OK， 拜拜。ใช่ไหมเดี๋ยวมาขอติดรอยนังนะมาขอติดรอยนังนะครับเฮ้ยไอ้หน้าปิ๊กอ่ะตีเลยกว่าดิล่ะโอ้อะตําไม่ได้ใหญ่แค่นั้นน่ะเนาะอ่าไม่ใส่อะหลออะหลอซ้าๆ
ထားပွဲမူတည်ပြီးအနဲ့ပြောင်းလာလေးတက်မလားကိုအီးဘယ်လိုဖြစ်မလဲဆိုကိုတည်ရွာမရှိမှာပေါက်ဘူးလားရွာဆိုတော့အနဲ့ကိုရှူတာဖြစ်တာအရင်တည်းကဆိုပြေဆုံးပေါက်တော့ဟောတက်မှာဒါပေမဲ့မမန်နဲ့ဟာဆိုတော့ကျွန်တော်ဟိုကတ်တိုးလေးပေါ့အဲကတ်တိုးလေးလွတ်တာပေါ့လေးလေးပေါ့ကောင်းကောင်းကိုစိတ်ထဲမှာကွာအဲ့လိုကတ်တိုးလေးလို့ရမှချင်းမှာတခါရမှာစိတ်ကတခါရမချင်းတို့ဖြစ်တတ်ကြပါဘာလဲမလားအဲ့တော့အတန်ဘူးဆိုပြီးအဲ့တော့ထွက်သွားတဲ့ခါကျတော့လူချားချင်းကြားထဲမှာကွာအဲ့လိုအီးပေါက်မိသွားတာလူမိသွားတယ်ဆိုတော့အဲ့တော့ဂျွန်ကြောက်မိမဲ့တခါဘာဖြစ်ပေါက်မိလိုက်တယ်ပေါ့ဒါပဲလားကျမ်းမာရေးရပေါ့တခါကျွန်တော်ဟိုက်တောင်းမှာပေါ့မသိတယ်လို့လည်းဘာလဲပေါ့ဘူးလဲပေါ့အဲ့ဒါဆိုတော့ချက်ချင်းတေးအောင်လုပ်တတ်တယ်ဟုတ်သူကရှိရမှာနှစ်ယောက်လည်းရှိရဆိုလို့ရှိရတော့ရှိရဆိုတော့အဲ့ဆိုတော့မတတ်နိုင်ဘူးလေ sorry ပါဘောနိုင်နိုင်လိုက်ဘူးဘော sorry ပါဘောဘိုက်မကောင်းဘောအဲ့လိုပဲပြောမှာပဲရှက်တော့ပါဘူးပြင်ဟိုကျမ်းမာရေးပဲလေဟာကျမ်းမာရေးတော့ရှက်စရာမဟုတ်တာအဲ့ကတော့နောက်ခုချက်မင်းကဂျိုဟန်လောကကျွန်တော်နယ်ပွဲပိုင်းတချင်းဒီမှာတားဆိုးတာအလုံးလုံးခီးဒီပိုင်းသွားနေချိန်ကြလို့ရှိရင်ဘာဘောအခုဘောအိမ်နာတက်ချင်တဲ့ခါကြတယ်ဂျိုဟန်အဲ့လိုမျိုးခြုံနေပါရောတိုးဘူးလားအဲ့တခါတော့သွားတိုးရဘူးလေတိုးရဘူးဘောအဲ့လိုမျိုးဘောတော်တော်ဒုက္ခရောက်တာဗောနော်ဟာဒီတံဘူးကသွားလိုက်ရအီတံဘူးနဲ့အဲ့လိုမျိုးဆေးရတာဗောကျွန်တော်ကဂျီမပိုင်မရဘူးဂျီမပိုင်အတစ်ချောက်တစ်ချောက်တစ်ခက်တွေပိုင်နဲ့မလုတော့ဘူးကျွန်တော်နေရတာဒါပေမဲ့အရင်ဖြီးပါမှတန့်နေတယ်ဆိုတော့အဲ့အကဲထမောင်ရေမရှိဘူးဆိုရင်ဗောလုံးလုံးတန့်နေတော့တော့ကျွန်တော်အောက်ထားပါဆိုတော့အောက်လို့လည်းမရတော့ဘာအကြလဲညောတာဗောဆိုတော့လုံးပြီးတော့လောက်ရမှာပဲဗောအကြရတော့ဟုတ်လေအခါကျရင်တော့ကျွန်တော်ထင်တာကျွန်တော်အခါမောင်မီနဲ့ကျွန်တော်တုတ်မယ်ဆိုနေအခါမောင်မီကိုရေစွတ်ပြီးတော့ကျွန်တော်အဲ့ဒါနဲ့လုတ်မယ်ဆိုတည့်ရွက်တွေပိုင်းမလုတ်ရဲဘူးရှာမှာโอเคမောင်မီနဲ့တော့အဲ့တော့ပြထားကြလိုက်ရမှာဟဲ့ဘောဘာမှမဖြစ်ဘူးဒီတိုင်းကဟိုဒီတိုင်းကလုတ်ကနေတတ်တယ်ကွာဒါပေမဲ့အဲ့လိုမတန်မရှင်းဖြစ်နေမှာကြီးအဲ့လိုစိုးစိုးစောင့်အောင်ဖြစ်နေမှာပြောပီကာစီမတန်ရင်အနမ်းထွက်တယ်ပြောမှာအဲ့နိုင်အတွက်နေမှာကြီးကျွန်တော်မခံစားနိုင်ဘူးน่ะพี่อ่ะจีจ้าไว้อยู่ว่ะจีจตนะก้านขึ้นมาล่ะพี่อ่ะว่ะโหมินิฟูลขึ้นได้สกาลนี่เจอมั้ยอ่ะชื่อจีจ้าซุ่ยนี่เนี่ยตึกတော့မဟုတ်ดีหรอกจีปิตนะဖြေกันวะพอตราล่ะหลุดละโอเคอ่ะเราตีจริงเนี่ยจีจ้าเนี่ยแหละเมย์บอยဆိုတော့เราอะคือเพิ่งตัดออกมาเลยเนาะโอเคเรามินิญาเนี่ยเราเปียวว่าจอนละอ๋อป่ะเนาะนักเพียงเกมซัพพอร์ตด้วยเกมซ้อมได้ขาจ้ะแล้วยังชมพู่จะ ready เวลาตัวลงว่า confident ปิ๊ดเนี่ยโยไล่ด่าจนชมมาจนติเลยชมชมไว้นี่มาไม่ต่ออูจนอ่ะเมียนมาไม่ขึ้นไหนมาไม่ได้ไหนๆเฉยๆไหนๆเฉยๆจนจูนเนี่ยซ้อมมาหมดแล้วจนลงว่าอะหลอညက်ปัดท่าได้อะหลอမျိုးว่าโหว่าผิดท่าได้จริงๆคราวเนี่ยบ่มาไม่ชื่ออูขึ้นมาชื่อแกว่าซะขึ้นมาแน่ๆๆๆโอเคอ่ะเราจนเกมซ้อมซ้อมไปมั้ยครับ Yes sirအခုအဲ့တော့ဂိမ်းကဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်တို့ဒီမြေကြီးမှာအဲလက်ထောက်ပြီးရောရှင်ကျွန်တော်တို့15ပတ်ပတ်ကမယ်ပတ်ပွိုက်ဆိုလို့ရှင်ဟိုမှာထောင်ထားတဲ့ရေဘူးမှာထောင်ထားတဲ့ပတ်စံကိုရှောင်းတော့ထွက်အောင်ထွက်အောင်တောက်အောင်တောက်ကမယ်အောက်ကြရင်လည်းမရဘူးမကြရင်လည်းမရဘူးဟိုပြုတ်ရင်လည်းမရဘူးထောက်တော့မှပြုတ်တော့မှရအောင်တောက်ပါမယ်အဲ့ဒါကို second အနည်းဆုံးတောက်နိုင်တဲ့လူကအနိုင် second များလို့တော့အရှုံးပေါ့ okay ပြီး punishment လာမှာပေါ့နော် punishment တော့ဒုတိယပိုင်းရမှာအပတ်တာ15ပတ်နော်15ပတ်โอเคနှာခေါင်းပဲပြီးတော့လောက်အောင်နော်အဲ့ဒါနှာခေါင်းပဲရအောင်ပါအပူမူးရယ်လေအောက်ဆီဂျင်ပြတ်ပြီးမူးอ่ะဟုတ်ကဲ့အဲ့တော့ကျွန်တော်အရင်စတတ်အောင်ပါဘယ်ကိုစတတ်ဘယ်ကိုအရင်စတတ်လိုက်ကြီးသူရင်မဟုတ်ဘူးငယ်သူဦးစားပေးရတယ်โอเค15ပတ်နော်စတတ်ပါနော်2
ဒါဟာဆိုရင်ဖြင့်တရာသုံးစက္ကန့်လေးပါသုံးစက္ကန့်လေးသုံးစက္ကန့်ပါကျွန်တော်ပူလဲရတာလေမယုံရင်အပြန်ပြန်ပြီးတော့အခောက်ကြီးလဲကြည့်ကျွန်တော်ပူလဲရတယ်ကျွန်တော်ပူလဲရတာကျွန်တော်ကောင်းလားမကောင်းဒီလိုကြီးကိုလေးပဲလဲကျွန်တော်ခါရှိရမညစ်မနဲ့မညစ်မနဲ့ချက်ဝင်ရုံနဲ့မရဘူးနှုတ်ဆက်ကြအောင်ကွာဟုတ်တယ်နှုတ်ဆက်လာပြီကွာတော့နှုတ်ပေါ်ပြီနှုတ်ဒီလေးမလုံးတလုံးအေးကြီးနေโอเคအဲ့တော့နောက်ပတ်မှာကျွန်းကိုဘယ်လို punishment ပေးမလဲဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်တော့နောက်ပတ်စနေနေ့ညနေ9:00နာရီဆက်ဆက်စောင့်ပြီးတော့ကြိုးပမ်းကြပါခင်ဗျကျွန်တော်ကဂျုံနဲ့ဘာလို့ဘာဖြစ်ဖြစ်လဲတက်မှာဘောလာချင်းချင်းဆိုတော့ကျွန်တော်တက်တက်ညံ့ๆလေးပဲ punishment ပေးမှာပါဘာလို့ကဘယ်လိုလဲလားယုံကြည်ယုံကြည်ဘယ်လိုလဲအရင် strict ဖြစ်ဆုံးကြိုးဆုံးသူ့ရယ်ကျွန်တော်ပြောရတယ်တရားရယ် no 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 okay အဲ့တော့နောက်ပတ်ပြန်တွေ့ပါမယ်ခင်ဗျတာ bye bye